လိုမင်္ဂလာပါဒီနေ့ sharing လုပ်မယ်သင်္ကန်းစာကတော့ day အကြောင်းပဲဖြစ်ပါတယ် day format အကြောင်းပဲဖြစ်ပါတယ် day ဆိုတာဘာဖြစ်လို့အရေးကြီးတယ်လဲဆိုလို့ရှိရင်တော့ကျွန်တော်တို့လုပ်ငန်းတွေမှာ overtime လုပ်ငန်းတွေမှာဆိုလို့ရှိရင် day အရင်အရေးကြီးပါတယ်ကဒေးတွေနဲ့ calculation ကိုတွေ့ပြီးမှသာလျှင်မိမိရဲ့ working day တွေဝိုင်းအဲ့ဒီအလုပ်လုပ်တဲ့ရက်လေးprogress time လေးတွေကိုတွေ့ချက်တဲ့ချိန်မှာသူအရန်သုံးဝင်တဲ့ date အကြောင်းလေးကိုကျွန်တော် sharing လုပ်ပေးပါမယ်ကျွန်တော်ပထမဆုံး Microsoft Office Excel ကိုဖိလိုက်ပါပြီအဲ့ဒီ Microsoft Office Excel လေးမှာကျွန်တော်ပထမဆုံး date တစ်ခုကျွန်တော်ရက်ထည့်လိုက်ပါမယ်ဒီနေ့ကကိုရင်းနေဂျွန်ဆိုလို့ရှိရင်တော့ကျွန်တော်တို့တွေက9 June ဂျွန်ဒါနဲ့ဆက်ရရထားလိုက်ပါပြီ။အဲ့ဒီမျိုးကျွန်တော်မရက်တဲ့ချင်းဘူးဆိုရှိကီတိုကီးဘုတ်မှာ control ရဲ့ semicolon လေးအတွက်နှိပ်လိုက်ပါ။ဒါဆိုရရင်လည်း today day ရင်းနေတရရှိပါတယ်။ဒီဥပမာတော့ဒီမှာဆိုရရင်ဒီမှာအပိုင်းနဲ့ပိုင်းရှိပါတယ်။ဘယ်ဘက်ချမ်းနဲ့ညာဘက်ချမ်းရှိပါတယ်။အဲ့ဒီမှာမိမိကဒီလိုမျိုးဥပမာတော့ကျွန်တော်ကဒီ23ရင်းနေ6လပိုင်း2020ဆိုရလိုက်မယ်ဆိုရှင်ဒါဆိုရရှင်ညဘက်ချမှာဝင်ကန်းနေပါတယ်ဒါဆိုရရှင်မိမိရေးတဲ့ date format လေးအမှန်ဖြစ်နေပါတယ်အဲ့တော့ကျွန်တော်ကဒီမှာ2020ရေးတဲ့မဆိုလို့ရှင်ဒါအမှားပါပါပြီ။ဘာဆိုလို့ရှင်ညဘက်ချမှာဝင်ကန်းသွားပါပြီ။အဲ့ဒီညဘက်ချမှာဝင်ကန်းသွားဘယ်ဘက်ချမှာဝင်ကန်းသွား sorry ပါဘယ်ဘက်ချမှာဝင်ကန်းသွားတာပါ။အဲ့ဒီဘယ်ဘက်ချမှာဝင်ကန်းတဲ့အဟာဝင်ကန်းသွားတဲ့ဟာဘာဖြစ်သွားလဲဆိုရှင် test format ဖြစ်သွားလို့ပါ။ဥပမာကတော့ကျွန်တော်က၄ရက်နေ JUNE JUNE ဂျွန် ANE ဂျွန်2020အဲ့ဒီမြေသွားပြီဆိုရှင်ဒါလာ date format မှောက်သွားပါပြီဘယ်ဘက်ချမှာမကသွားပါတပြည့်တည်းအဲ့ဒီဘယ်ဘက်ချမှာမကသတဲ့အဟာလေးတွေက date format ဖြစ်တော့လို့ပါကျွန်တော်နောက်တစ်ခု example နဲ့တစ်ခုရိုက်ပြအောင်မှာဖြစ်ပါတယ်ကျွန်တော်အင်း6ရက်နေ့နဲ့2020ဒါလည်းမှာပါပါပြီ။ဒါဆို23ရက်နေ့ခြောက်လပိုင်း2020ဒါလည်းမှာပါပါပြီ။အရှိမကျွန်တော်တို့တွေကအဲ့ဒါကြောင့်မိမိက date format လေးကိုကျွန်တော်တို့ခွဲခြားသတ်မှတ်တဲ့ချိန်မှာအရန်ခက်ခဲတဲ့အတွက်ကျွန်တော်တို့အလွယ်ကူဆုံးနီလာနေနဲ့မှတ်ရမှာဖြစ်ပါတယ်။ဥပမာတော့ကျွန်တော်တို့ရဲ့ number တစ်လုံးကိုရဲလဲမယ်ဆိုရင်တော့ညဘက်ချမှာဝင်ကတာဖြစ်ပါတယ်။ဒီ number လေးကညဘက်ချမှာဝင်ကတာဖြစ်ပါတယ်။အခုရင်မှာကျွန်တော်တို့တွေကနံပါတ် test လေးနဲ့ရေးလိုက်မယ်ဆိုရှင်ဒါလေးကဘယ်ဘက်ချမှာမကသပါတယ်ဒါလေးနဲ့အရေးတိုင်းမယ်ဆိုဘယ်ဘက်ချမှာမကသပါတယ်နံပါတ်လေးရေးလိုက်မယ်ဆိုရှင်ညဘက်ချမှာမကသပါတယ်အဲဒါကြောင့်ကျွန်တော်တို့လေကအဲပေါင်းလို့များစွာ date ကိုပေါင်းလို့များစွာလုပ်မယ်ဆိုရှင်အဲနံပါတ် format တမို့ date format အမှန်ဖြစ်မှသာလျှင်ပေါင်းလို့များစွာလုပ်လို့ရပါတယ်ဒီ test format လေးကိုပေါင်းလို့များစွာလုပ်လို့မရပါဘူးအဲဒါကြောင့်ဟိုဘောတော့ကျွန်တော်က date format တစ်ခုကို example နဲ့နှုတ်ပြမှာဖြစ်ပါတယ်ဒီ date ရအနှုတ်ဒီ date ရနှုတ်ကြည့်ပါဒါဆိုရင်ဒီ value ဆိုတဲ့ error လေးတက်သွားမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော် equal နေမယ်ဒီ date ရဒီအနှုတ်ဒီ date လေးကိုကျွန်တော်လဲပါမယ် enter နေလဲပါမယ်ဒါဆိုရင်အဖြစ်ထွက်ပါတယ်နာဒီ equal ဒီ date လေးရအနှုတ်ဒီ date ရနှုတ်လဲပါမယ်ဒါဆိုရင်အဖြစ်ထွက်ပါတယ်ဒါပါပြီလို့ဆိုရင်အေးချင်းချင်းဆိုတာဒိတ်နဲ့နာပါနဲ့အတူတူပါပဲဒီ date ကိုကျွန်တော်နာပါနေနဲ့ format နေနဲ့ example ပြောပြမှဖြစ်ပါတယ်အရှိကတင်ကန်းဆောင်မှလည်းကျွန်တော်ရှင်းပြပြဖြစ်ပါတယ်ဒီ right click နေပြီးတော့ format ဆက်နေလိုက်ပါမယ်ပြီးတော့ဆိုရှင်ဒီ column နံပါပေးပြီးတော့ကျွန်တော်ဒသမဒီ border မှာကျွန်တော်ဒသမအတူချိုးလေးလုပ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်ဒီ daily ကအနာပါ format ဖြစ်ပြောင်းလဲသွားပါပြီ right click format set format set မှာကျွန်တော်တွေ့တဲ့အနာပါရေးပါမယ်ဒါသမားဖြုတ်ပါမယ်ဒါဆိုရင် okay ပြလိုက်ပါဒါဆိုရင်တော့အနာပါဖြစ်သွားပါပြီ date ရနေရောနံပါရနေရော date format ပြန်ဖြစ်သွားပါ date format အဖြစ်ပြောင်းလဲသွားတာပါအဲဒါကြောင့်မိမိသွေးပြင်တဲ့ chart daily ရသွေးပြနေပါတယ်
ဒါအဲ့ဒါကြောင့်မလို့ဒိနေနံပါတ်နဲ့အတူတူပါပဲမိမိအဒီမျိုးရေးလိုက်တော့မှောက်ပါပြီဆိုရင်ဒေဖော်မတ်မှောက်ပါပြီဆိုရင်တက်ဖော်မတ်ဖြစ်သွားပါတယ်အဲ့ဒါဆိုရင်ပေါင်းလို့များဆလုံးလုံးမရပါဘူးဒေချင်းချင်းကိုပေါင်းလို့များဆလုံးလုံးမိမိရေးလိုက်တဲ့ formula ရဲ့အမှားတွေရေးလိုက်တဲ့ရေးလိုက်ခြင်းအကြောင်းအရာတက်ဖြစ်ပါတယ်အဲ့ဒါကြောင့်မိမိရောဒေဖော်မတ်ကိုရေးမှဆိုရင်တည်တည်ချာချာတည်တည်ထားပေးရမှာဖြစ်ပါတယ်အခုကျွန်တော်ဒီ format test နဲ့ number နဲ့ဒီ format ပြောင်းလဲပို့လေးကိုကျွန်တော်ရှင်းပြပြဆိုလို့ရှိရင်ဒီ format ရဲ့ automatic ပြောင်းပို့လေးကို selection ပြပေးသွားမှာဖြစ်ပါတယ်ကျွန်တော် control နဲ့ semicolon နှိမ့်လဲပါပြီဒီကောင်လေးပဲကျွန်တော်တို့ရဲ့ right click နေပြီးတော့ format set နှိမ့်လဲပါမယ်အဒီမှာကျွန်တော်ကဒီမှာဒီ long tail နှိမ့်လဲပါမယ်ဒီလိုမျိုးဖြစ်ဒါက div format column လေးရဲ့ကျင်းနေတဲ့အဒီမျိုးပေါ်ပြပေးတာဖြစ်ပါဒါလိုနည်းနည်းချက်လိုက်ပါအဒီ column လေးကိုမြင်ရမှာဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့လေးကနောက်တစ်ခုဒီကောင်ပြန်ချိန်ပါမယ် right click format set အဒီမှာကျွန်တော်တို့ detail လေးရေးလေးပါအဒီမျိုးပေါ်ပြပေးရင်ဒါ right click format set ပြန်လို့ဆိုရှင်ဒီမျိုးရေးလေးပါဒီမျိုးပြသွားမှာပဲပြန် right click format set ကျွန်တော် m တလုံးလို့ရရှင်ကျွန်တော် m ပေါ့နော် January G right G ဆိုတာ January ပါသူအမှန်တကယ် function သူရဲ့အမှန်တကယ် value date formatter ကို function ပေါ့မှာဖော်ပြပေးတာကိုမြင်ရမှာဖြစ်ပါတယ် right click format set လာနဲ့အစနေနဲ့ရေးမှာပဲ right click format set အဲ့ဒီမိမိပြောင်းစလိုမျိုး date format style လေးကိုအများကြီးပြောင်းလဲလို့သူပြုလို့ရနိုင်ပါတယ်ပြန်နေလဲပါပြီဒါစနစ်နိုင်လဲဖော်ပြပေးတာဖြစ်ပါတယ်ဒီစနစ်နိုင် AM PN လေးကိုလိုချင်တယ်ဆိုရင်ဒီမှာ AM နေမှာကျွန်တော် PN ရေးလဲပါပြီ Enter နေလဲပါဒါဆိုရင်ဒီနေမှာ PN ပြသွားပါပြီအဲ့ဒီမှာကျွန်တော်က PN ဒီ Best Pay လေးနဲ့ဖြစ်လဲပါပြီအဲ့ဒီမှာကျွန်တော်ကစနစ်နေမှာ33လို့ရေးလဲပါမယ် Enter နေလဲပါမယ်ဒါဆိုရင် AM ဖြစ်ပြောင်းလဲသွားတာပါ PN ဖြစ်လိုချင်တယ်ဆိုရင်ဒါ Best Pay ဖြစ်လဲပါဒီမှာကျွန်တော်တို့3နေရာမှာဆိုရှင်16နာရီရ16နာရီ40မိနစ်ဆိုရှင်ဒါ PN ပြသွားပါပြီဆက်အဒီမှာအဒီမီမီပြောင်းချင်တဲ့ deformer ကိုပထမဆုံးဒီကောင်လေးအရင်ဖြစ်လိုက်ပါပြီးတော့ကျွန်တော်တို့က34 hour နဲ့တွဲရမှာဖြစ်ပါတယ်12နာရီကျော်ဆိုရှင် PN ဖြစ်သွားပါ12 PN ဖြစ်သွားပါတယ်ဒါဆိုရှင်ရှိမှာ4ဆိုတာဒါလေးက AM ကဏ္ဍလေးပါဒါလေးက AM ပဲဖြစ်ပါတယ်ဒါဆိုအန်တာနေလဲမှာဆိုရှင်၄နဲ့ AI ဖြစ်သွားပါတယ်ဒါလေးကိုဖြိုင်မှာတလင်းကျွန်တော်တို့လေ AMP တဲ့ပြောင်းလို့ရပါတယ်ဒါဆိုရှင်၄နိုင် mobile 7နိုင်တဲ့ join PN ဖြစ်သွားတဲ့တက်ကျွန်တော်တို့လေဒီနေရာမှာဒီနေရာမှာ73ဆိုရှင်တနိုင် PN ဖြစ်သွားမှာတနိုင်နဲ့40 PN ဖြစ်သွားမှာဖြစ်ပါတယ်အဲဒါကြောင့်မိမိကဒီနေရာ only ကျွန်တော်သွားချိန်လို့မရပါဘူးကျွန်တော်က23နိုင်သွားချိန်လိုက်မယ်ဆိုပါစို့ဒါလုံး23နိုင် PN ဖြစ်တာဒါလိုအောင်မှနေတဲ့တန်ဖိုးဖြစ်တာအဲ့ဒီမျိုးရေးလိုက်မှဆိုရှင်ဘာဖြစ်သွားတာလဲဆိုရှင် test format ဖြစ်သွားတာပါဒီကောင်လေးကဘယ်ဘက်ချမှာမေးကသွားတဲ့အတွက် test format ဖြစ်သွားတာပါတကယ်လို့ပြညာဘက်ချမှာမေးကမှသာလဲ day format ဖြစ်သွားပါမိမိကရိုက်တိုင်းလာမှာပေါ့တဲ့အတွက်ဒါလေးက test format ဖြစ်သွားတာပါအဲ့ဒါကြောင့်မိမိက best pay လေးဖြည့်ပြီးတော့ enter နေမှဆိုရှင်ဒါဘယ်ဘက်ချမှာမေးကသွားတာပါဒါဆိုရှင်တော့ day format ပြန်ဖြစ်သွားတာပါအဲ့ဒါကြောင့်မိမိက PM AM ဖြည့်မှသာမိမိရေးချင်တဲ့တန်ဖိုးလေးကိုဒီမှာရဲ့ထည့်ရရေးရမှာဖြစ်ပါတယ်3ဒီမှာ23:40ဆိုရှင်တနိုင်လ40 hour PN ဖြစ်သွားမှာဖြစ်ပါတယ်စနိုင်က17:40 PN ဖြစ်သွားမှာဖြစ်ပါတယ်အဲ့ဒီမျိုးဒီကောင်လေးကို bus pay ဖြည့်မှာမိမိလိုချင်တဲ့ AM PN တာဖို့34 hour နဲ့ရထည့်ပေးရမှာဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်တို့တွေကဒါဆိုရှင် day format ပြန်ဖြစ်သွားပါတယ်ဘယ်ဘက်ချမှာမင်ကတ်တယ်ဆိုရှင်ဒီဘက်ချမှာမင်ကတ်တဲ့ format ပြည့်ပြီးတော့ဒီဘက်ချမှာမင်ကတ်ရင်တော့ဥပမာတော့မိမိရေးလိုက်တဲ့တန်ဖိုးလေးတွေကဒီညာဘက်ချမှာဝင်ခိုင်းရင် day format ပါဘယ်ဘက်ချမှာဝင်ခိုင်းရင် tab format ပါ tab format ကိုတည်းမြအခုလိုဘယ်ဘက်ချမှာဝင်ကတာပါ day format ကိုတည်းမြအခုလိုညာဘက်ချမှာဝင်ကတာပါအဲဒါကြောင့်မိမိအားရေးမယ်ဆိုရှင်နည်းနည်းလေးတတိထားရမှာ corner ရဲ့ဘယ်နဲ့ညာနဲ့ဒီမိမိဆွဲတာဒီ corner နှမ်းမှာရှိတဲ့ဒီဘယ်ညာတန်ဖိုးလေးကိုခွဲရမှာဖြစ်ပါတယ်ဒီဘယ်ညာတန်ဖိုးနှမ်းမှာဒီမှာ
ဒီ paper ချမှာဟာ test format ဖြစ်ပြီးတော့ဒီညာ paper ချမှာတော့ day format ဖြစ်ပါတယ် test format နဲ့ day format နဲ့ကိုကျွန်တော်တို့ချောင်းကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်ဒီကနောက်ပြီးတော့ကျွန်တော် custom နဲ့အချိန်ပြောင်းပေးမှာဖြစ်ပါတယ် custom ဆိုတာဟာမိမိကိုယ်တိုင် day format ကိုခြေတဲ့ပုံစံလေးပါဘယ်လိုခြေသွားလဲဆိုလို့ရှိရင်ဒီမှာ m တလို့တဲ့ဟာ day 1 2 mm ဆိုတဲ့ဟာ 01 m တလို့ဟာကျွန်တော်အခြေအနေသုံးလုံးပါ m ဆိုတဲ့ဟာလာရဲ့အပြည့်ဆိုပါ d ဆိုတာ day ပါ dd dd y ဆိုတာ y နဲ့လို့ h hour minute second အဲ့ဒါလေးကျွန်တော်အရှင်းပြပေးမှာဖြစ်ပါတယ်ဒါလေးပဲကျွန်တော် custom အနေနဲ့သုံးပြမှာဖြစ်ပါတယ်ဒါလေးကို right click နှိပ်လိုက်ပါပြီ format cell ကိုနှိပ်လိုက်ပါပြီအဲ့ဒီမှာကျွန်တော်တွေ့ရတာကျွန်တော် custom ဆိုတဲ့ဟာအခုကဒါ custom လေးကိုကျွန်တော်အရှင်းပြပေးသွားမှာဖြစ်ပါတယ်အစားကကျွန်တော်အပေါ်မှာဒီကောင်းလေးကိုရေးပြီးတော့အရှင်းပြပြီးတော့ဒီကောင်းနဲ့ custom အနေနဲ့အရှင်းပြမှာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်ကပထမဆုံး mm ဆိုတဲ့ဟာလေးကိုရေးပြမှာဖြစ်ပါတယ် m ဆိုတဲ့ဟာဒီ mm ဆိုတဲ့ဟာလေးကိုကျွန်တော်ဒီနေရာမှာအကုန်လုံးဖြည့်လိုက်ပါမယ်အဲ့ဒီမှာကျွန်တော်က m တလုံးရေးမယ်ပြီးတော့ဆိုရင် m တလုံးရေးမယ်တဲခံမယ် m တလုံးရေးမယ်ကျွန်တော်က d မှန်ရေး d ရယ် m ရယ် e ရယ် d မှန်ရေး d ရယ် m ရယ် y ရယ်ပြေးလိုက်ပါပြီ d ဆိုတာဒီမှာဒီတလုံးတဲဆိုလို့ရှိရင် 1 0 digit တလုံးတဲပါ m ဆိုတဲ့ digit တလုံးပါ e ရ y ဆိုတဲ့ digit နှလုံးပါ okay ပြေးလိုက်ပါပြီဒါဆိုရှင်ဒီမျိုးပြပါ right click format set နောက်တစ်ခုကတော့ကျွန်တော်ဒီ m နှလုံးနဲ့အရင်ရှင်းပြမှာဖြစ်ပါတယ်ဒါဆိုရင် dd dd နှလုံးရ m နှလုံးရ yy yy အသုံးလုံးဆိုတဲ့ဟာမရှိပါဘူး yy လေးလုံးပဲရှိပါတယ်ဒီ yy လေးတော့ okay ပြေးလိုက်ပါပြီဒီမျိုးဖော်ပြပါပြီနောက်ပြီးတော့ right click format set ဒါဆိုရင် dd မှာတော့တကြေအားဘယ်နှလုံးပဲရှိရဲဆိုရှင်တော့ဒီ SVN ဆန်းတို့ဘာလို့များတော့ DD သုံးလုံးဆိုတဲ့ဟာ SVN ဆန်းပြသွားမှာဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်ကဒီနေရာမှာ custom နှိပ်ပြီးတော့ MM ကိုတော့ပထမထား DD ခဏလေးထားပါဦးကျွန်တော် MM ဝက် session ပြောင်းသွားမှာဖြစ်ပါတယ်။ MM နဲ့လို့ဒီနေရာမှာဒီမှာ MM သုံးလုံးနဲ့ရိုက်ပြမှာဖြစ်ပါတယ်။ MM သုံးလုံး MM တို့ထည့်လိုက်ပါပြီ။ Okay ပြေးလိုက်ပါမယ်။ MM သုံးလုံးဆိုရင်တော့ JN ကျန်ဆိုတဲ့ဟာထွက်ပါမယ်။ဒါဆို JN ကျန်ဖြစ်သွားမှာဖြစ်ပါတယ် right click format set ကျွန်တော်တို့လည်းဒီအဲ့ဒါလေးကိုကျွန်တော် AND တို့ချောင်းလေးနဲ့သုံးပါမယ် baselet ဒါလေးနဲ့ baselet baselet နဲ့ဖြည့်သွင်းလိုက်ပါပြီဒါဆိုရင်တော့ okay ပြလိုက်ပါပြီ baselet ပုံစံဖြည့်သွားမှာဖြစ်ပါတယ် right click format ဆန်ဒါအခုမိမိရတဲ့ date format ကညာဘက်ခြမ်းမှာဝင်ကန်နေတည်တဲ့ဒါ date format ဖြစ်ပါတယ်တကယ်လို့များဘယ်ဘက်ခြမ်းမှာဒီဘက်ခြမ်းမှာကန်လာရင်တော့ဒါ test format ဖြစ်သွားမှာဖြစ်ပါတယ်အဲ့ဒါဆိုရင် test format ဖြစ်သွားတယ်ဆိုရင် date ကိုပုံလိုများဆောက်လုပ်လို့မရပါဘူး number format တိုင်း date ကိုပုံလိုများဆောက်လုပ်လို့ရပါတယ် date နဲ့ number နဲ့ format အတူတူပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီမှာtally နဲ့အသုံးပါမယ်နော် tally နဲ့ပဲအသုံးပြလိုက်မယ်နော်ဒီ tally နဲ့ပဲအသုံးပြလိုက်ပါမယ်ဒါလေးနဲ့ပဲကျွန်တော်သုံးပြမှာဖြစ်ပါတယ်မိမိရိုက်ထားတဲ့ဟာလေးတွေဆိုရှင်အောက်မှာအော်တိုမက်တစ်နဲ့ဝင်ရှိနေမှာဖြစ်ပါတယ်အဲဒါဆိုရှင်ကျွန်တော်တို့က DDB ရ AN ကိုကျွန်တော်ကတလုံးထပ်ထည့်လိုက်ပါမယ် AN ဘယ်နှလုံးဖြစ်သွားဆိုလေးလုံးဖြစ်သွားဇန်နဝါရီဆိုတဲ့ဟာပြလိုက်ပါမယ်အဒီမျိုး exam ဘယ်နှလုံးအပြည့်ဆုံးပြလိုက်မှာဖြစ်ပါတယ်ဒါဆိုရင်ဂျွန်အခုက6လပိုင်းဆိုဂျွန်ဖြစ်သွားပြီ6လပိုင်းဂျွန်ပါ function ဘောမှာမိရိုက်ထားတဲ့ဒီ date အသေးစိတ်ကိုမြင်ရမှာဖြစ်ပါတယ် default format ပေါ်မှာမူတည်ပြီးတော့ set ပေါ်မှာဖော်ပြပေးထားမြင်ရမှာဖြစ်ပါတယ် function ဘောပေါ်မှာသူရမူရင်တက်ဖို့အသေးစိတ်ကို function ဘောမှာမြင်ရမှာဖြစ်ပါတယ်ပြီးတော့ဆိုရှင်ကျွန်တော်တို့လေကအရှိမဘာရေးမလဲဆိုလို့ရှိရင်ကျွန်တော်တို့တွေကဒီ Sunday Monday ဒီ day ကိုဖော်ပြဖို့တက်ဒီနေ့ဗနေရဲဆိုတာကျွန်တော်ကဒီ day ဆိုတာ day ကို1 2 3 4လို့ရင်းလိုက်ပါမယ် space လေးချပါမယ်အဲ okay လေးပြလိုက်ပါမယ် okay ပြလိုက်မယ်ဆိုတော့ဒီရှင်းမှာကျွန်တော်ဒီ4လို့တားလိုက်ပါတယ်ဒီ okay ပြလိုက်ပါပြီဒါဆိုရှင် Thursday ဆိုတာဒီနေ့က Saturday Monday Tuesday ဒီနေ့ incarnate ပါ incarnate နဲ့ဖော်ပြပေးရဖော်ပြမြင်အောင်ပြ format ဆက်နောက်တစ်ခုကတော့ကျွန်တော်အခုပြတဲ့ hour minute second sorry man လေး daily year လေးရပြီဆိုလို့ရှိတော့ကျွန်တော်နောက်တစ်ခုတော့ hour minute ကြောင်းအရှင်းပြမှာဖြစ်ပါတယ် hour ဆိုလို့ရှိရင်တော့ကျွန်တော်တို့လေက age တက်ပါမယ် age တလို့ရေးပါမယ်ပြီးရင်ကျွန်တော်တို့က plus hour ဘယ်နဲ့ hour လို့ချင်လဲဆို hour တစ်ခုရေးပါမယ်နော်
ဒါဆိုရင်ဒီရဲ့အာဝါပဲသူကဖော်ပြမှာဖြစ်ပါနဲ့ OK နေလဲပါပြီဒါဆိုရင်23အာဝါအနေနဲ့ဖော်ပြပေးပြီးတော့ mic လဲ format ဆက်နောက်တစ်ခါတော့အာဝါပြီးတော့ကျွန်တော်ဒီမှာအာဝါ minute ပါထိုင်ပါ approach ထည့်လိုက်ပြီးတော့အာဝါအဲ့ဒါ minute ပါထိုင်ပါ minute ဒီကောင်လေးရွေးထည့်လိုက်ပါပြီ minute minute အဲ minute ပါကျွန်တော် second ပါထားလိုက်ပါမယ် second minute second အာဝါ minute second လေးထည့်လိုက်ပါပြီအာဝါရဲ့ minute ရဲ့ second လေးထည့်လိုက်ပါပြီ okay ပြေးလိုက်ပါအာဝါမီနစ်ဆက်ကထည့်လိုက်မယ်ဆိုရင်တော့အခုကျွန်တော်ဒီအာဝါမီနစ်ဆက်ကလေးကဒီအာဝါမီနစ်ဆက်ကလေးကဒီမှာအာဝါမီနစ်ဆက်ကလေးနဲ့ဖော်ပြပေးရမြင်ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီနေ့မှာအာဝါနဲ့မီနစ်ဆက်ကအသုံးလုံးထည့်ပါတယ်ပြီးရင် okay ပြေးလိုက်ပါဒါအာဝါမီနစ်ဆက်ကဖော်ပြပေးတာမြင်ရမှာဖြစ်ပါတယ်ဒါဆိုရင် right click format ဆက်နောက်တစ်ချေကျွန်တော်အာဝါမီနစ်ဆက်ကလေးမှာပါထမ်းလဲဆိုရှင် AMPN လေးနဲ့ထည့်ချင်ပါတယ်ဒါဆိုရှင်ဒီနေရာမှာ AMBASLET PM လေးထည့်လိုက်ပါဒါ AM တမို့ PN လေးကို automatic ရွေးလိုက်မှာဖြစ်ပါတယ် okay ကိုနေလိုက်ပါဒါဆိုရှင်ဒီကို7နိုင်ဒီမှာ7နဲ့40 PN 7နဲ့40 PN လေးပဲဖြစ်ပါတယ်တကယ်လို့များအမြင်ဒီမှာ7နဲ့40 PN အရင်ကို working day hour အနေနဲ့ hour minute ချိန်ချင်းဆိုရှင်နောက်မှာရှိတဲ့ AMPN လေးဖြတ်လိုက်ပါပြီးမြာဒီမှာမနေ့ပိုင်း7နိုင်ညနေပိုင်းလို့ချင်တာဆိုရှင်ညနေ9နိုင်ညနေပိုင်း6နိုင်လို့ချင်တယ်ဆိုရှင်စနေနဲ့6နိုင်ပေါင်းတော့18နိုင်ဖြစ်သွားမှာဖြစ်ပါတယ်18နိုင်နဲ့43မိနစ်ပေါ့ overtime ဥပမာပေါ့နော် overtime ဆိုသတ်မှတ်မယ်ဆိုရှင်တော့ပေါ့35အဲ့ဒါနေလိုက်ပါဒါဆိုရှင်ညနေပိုင်းဆောင်းနိုင်တဲ့35ဖြစ်သွားမှာဖြစ်ပါတယ်စနေနိုင်နဲ့6နိုင်ပေါင်းလဲဆိုရှင်18ပေါ့နော်အဲတကယ်လို့များမိမိကဒီနေ့ today day နဲ့လို့ချင်တယ်ဆိုရှင် today day မြက်ခင်မှာကျွန်တော်တို့ကပထမဆုံးဒီ hour ကိုရိုက်ရမှာဖြစ်ပါတယ် keyboard မှာ control ရဲ့ control shift ပါတယ်ဆိုရှင် hour လို့ချင်တယ်ဆိုရှင်ပေါ့နော်ကျွန်တော်တို့လည်းဒါအခု hour hour လို့ချင်ဆိုရှင် key hour လို့ချင်တယ်ဆိုရှင်တော့ကျွန်တော်တို့လည်း keyboard မှာ CDRN control ရဲ့SHFT share control shift တပြက်တည်းနှိပ်ရမှာဖြစ်ပါတယ် semi colon နှိပ်ရပါအဲ့ဒါက hour ပါကျွန်တော်တို့ DAT today date DOD A1 today DAT today လေးလို့ဆိုရှင်လဲဆိုရှင် CDRN control bra semi colon ကိုနှိပ်ရမှာဖြစ်ပါတယ်ဒါဆိုရှင်ကျွန်တော်ပထမဆုံး hour အရင်နှိပ်လိုက်ပါမယ် hour နှိပ်မယ်ဆိုရှင် control ရ share ရစကူစီမီကောလာနေရာမှာဖြစ်ပါတယ်အဲဒါကိုအဲဒါကိုတပြက်တည်းနှိပ်ပေးရမှာဖြစ်ပါတယ်ကွန်ထရိုးပြီးတော့ပါရှေ့ထပ်ပြီးတော့ပါပြီးရင်စီမီကောလာလည်းထပ်နှိပ်ပါဒါဆိုရင်အဝါရောက်သွားပါဘီဒီအဝါလေးကညာဘက်ချမှာဝင်ကန်နေတော့မြင်ရမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီညာဘက်မှာကန်နေတဲ့အဝါလေးကိုကျွန်တော်တို့လည်းပြောင်းချင်ပါတယ်အဒီမှာ PN အဒီမျိုးလုံးဝတော့ပြောင်းလို့မရပါဘူးပြောင်းချင်တဲ့ဆိုရင်တော့ဒီဘက်ချမှာရှိတဲ့ဟာလေးကိုအရင်ဖြစ်လိုက်ပါအဲဒါမှာကျွန်တော်အမနယ်ပိုင်းလို့ချင်တဲ့ဆိုရင်တော့ဒီမှာဒီမိမိလူချင်တာမနက်9နိုင်လို့ချင်း9နိုင်ပေါ့နော်9နိုင်40ဆိုချင်းမနက်ပိုင်း9နိုင်40အင်အန်နေနဲ့တွန်းသွားမှာဖြစ်ပါတယ်အဲ့ဒီမျိုးမျိုးပဲနဲ့ကျွန်တော်လည်းဒီမှာသွားပြန်လိုက်မယ်ဆိုအရှိအချင်းပဲဆိုလို့ပဲ error ဖြစ်သွားမှာဖြစ်ပါတယ်အဲ20နိုင်ပြသွားပြန်လိုက်ရင် lower error ဖြစ်သွားပြီဒါဆို test format ဖြစ်သွားပါပြီအာဘယ်ချမှာမကသွားတဲ့ဟာ test format ဖြစ်သွားတာပါညာဘက်ချမှာမကပါဒီမျိုး date ဆိုတဲ့ဟုတ်တယ်များကိုလိုညာဘက်ချမှာမကတာပါတက်စ်ဖော်မက်အပြည့်ပဲချမှာကားသာပါဒါဆိုမှားပါပြီဖြစ်ပါတယ်ဒါဆိုရှင်ကျွန်တော်တို့လည်းဒီမျိုးသွားမလို့ရပါဘူး best page အတားလေးဖြည့်ပြီးမှမိမိရဲ့ချင်တဲ့အတား27နာရီနဲ့ဆက်စပ်ဒါဆိုရှင်ညနေဘက်စနေနေ့9နဲ့ပေါင်းလဲဆို9နိုင်နဲ့40 PM ဖြစ်သွားမှာဖြစ်ပါတယ်ညနေဘက်ရောက်သွားပြီဖြစ်ပါတယ်အဲ့ဒီမျိုးရောက်ရမှာပြီးတော့ဆိုရှင်ကျွန်တော်တို့ space လေး space လေးနဲ့လည်းချပြီးတော့ keyboard မှာ control နဲ့ semi colon လေးနှိပ်လိုက်ပါအဲ space လေးချထုတ်လိုက်ပါဒီတော့ enter နေလေးနေလေးပါဒါဆိုရှင်တော့ကျွန်တော်တို့လည်းအဲ့ဒီမျိုးခု control နဲ့ semi colon နေလိုက်တော့ဒါလေးရောမှားပါပါပြီအဲ့ဒီမျိုးမှားပါတယ်ဆိုရှင်ဒါလေးကို pn an လေးကိုဖြည့်ပြီး enter နေလိုက်မှာ sorry ပါဒီမှာခဏလေးမှားနေတာကျွန်တော်ပြန်နေပြပါမယ် keyboard မှာ control ရ control pn control shift semi colon enter နေလိုက်ပါဒါဆိုရှင်မှန်ပါပြီအဲ့ဒါကိုကျွန်တော်တို့လေဒီမျိုးဖြစ်သွားတဲ့ဟာကိုဒီမှာ formal link ကိုချိန်ရအောင် right click နေပါ format set နေလဲပါဒါဆိုရှင်အခုကျွန်တော်တို့ရက်လိုက်တဲ့ဟာ
အခု 17:49 PM ဖြစ်သွားပါပြီ။အဲ့ဒီမှာ 17:49 PM မှာကျွန်တော်တို့တွေကကိုချင်းကြည်တဲ့ပါဝါလေးကိုချိလိုက်ပါ။ဘယ်နှနိုင်လိုချင်တာလဲ။ခဏနိုင်လိုချင်တာလား။ဒါ 17:49 ဆို AM ဖြစ်သွားမှာဖြစ်ပါတယ်။ဒါအဲ့ဒါဆိုရင်ဒီဝိဖြစ်သွားပြီဒါ day format နဲ့အမှန်ပါပါပြီဒါဆိုရင်ညာဘက်ချမှောင်ဝင်ကတ်နေတဲ့အတွက် day format မှန်ပါပါပြီဒါဆိုရင် right click format set အတော့ AMPN နဲ့ထည့်ချင်ပါတယ် AMPN နဲ့ထည့်ချင်တယ်ဆိုတော့ကျွန်တော်အစရှုပ်ပြီးတော့ custom ထဲမှာဒီကောင်မှာဒီနေရာလေးမှာကျွန်တော်တို့လေက AM, PN ထည့်လိုက်ပါပြီးတော့ဆိုရင်ဒီမှာ okay ကိုနှိပ်လိုက်ပါဒါဆိုရင် AMPN နဲ့ရောက်သွားပါပြီဒါ day format လေးကိုကျွန်တော်လေးကဆက်လာမှခြေတဲ့ပုံစံဖြစ်ပါတယ်အခုကျွန်တော်ရှင်းပြပေးတဲ့အသင်ခန်းစာကိုအားလုံးနားလည်မဲ့တို့တွေပါတယ်အားလုံးပဲကျွန်တော်ကျေးဇူးတင်ပါတယ်